ကိုစရမဝေးတင်တက်တို့စရုထနဲ့တမိုင်းထူဖြူចောင်းသူចောင်းသားတွေအတွေ့ပြန်ထမ်းထားရတယ်။မူဂျူးနံပါတ် his 4107မြန်မာ historical literature 2 chapter 2ဖြစ်တဲ့ documents on economic history အကြ at ောင uh ်းကိုပို့ချပေးသွားမှာဖြစ်တယ်။ပုဂံခေတ်မှာရေးထိုးခဲ့တဲ့ဒိတာပါမောင်ကျောက်စာအမှတ်တမ်းရပုဂံခေတ်လေမျိုးဥစာနှမျိုးတွေ့ရတယ်။အဲ့အရာတွေကတော့ တန်လဲနဲ့မူရင်လဲတို့ဖြစ်တယ်။တန်လဲဟာမိုးရတီမှာစိုက်တဲ့အစိုးစိုက်ပျိုးနည်းနဲ့စိုက်တဲ့လယ်ဖြစ်ပြီးတော့မူရင်လဲဟာတော့အခြားစိုက်ပျိုးနည်းနဲ့စိုက်ပျိုးတဲ့လယ်အမျိုးဖြစ်တယ်။စိုက်ပျိုးရေးသုံးပစ္စည်းတွေကိုကြည့်မယ်ဆိုရင်တရွင်ပြအစိမ်းပေါက်ချွန်းနဲ့သစ်သားထွန်သွားလိုပဲဖြစ်တယ်။အသုံးပြုတဲ့ဒရိစန်တွေကတော့ဆင်၊လွား၊ကျွဲနဲ့မြင်းတို့ဖြစ်တယ်။ဒီဒရိစန်တွေကို မြန်မာလုပ်ငန်းလောက်ကင်ဖို့တာမကဘူးဝန်စီစလေတည်ယူဖို့အတွက်ပါအသုံးပြုခဲ့ကြရတယ်စိုက်ပျိုးရေးမှာအထူးအားထားရတဲ့ဒေတာကြီးတွေကတော့မင်းဘူး6ခိုင်၊ကျောက်ဆေ9ခိုင်မြတရားနေနဲ့ရွှေဘိုနယ်တို့ပဲဖြစ်တယ်အဲ့ဒီဒေတာလေးခုမှာပကန်းခက်ကလေးကမင်းဆက်ဆက်တွေဟာကံချောင်းဆယ်မြောင်းတွေကိုဖောက်လုပ်ခဲ့တယ် အနောက်တိုင်းလဲတဲ့မှာကန့်ချောင်းဆယ်မြောင်တွေတိဆောက်ခဲ့တာသမိုင်းမှာထင်ရှားတယ်။အဲ့ဒီခေတ်ပြည်သူတွေအနေနဲ့လေယာကိုရည်သွင်းနည်းစနစ်နဲ့လောက်ကင်နိုင်တဲ့အသိပညာဗဟုသုတရှိနေကြတာကိုတွေ့ရတယ်။မြမမင်းတွေကအဲ့ဒီဆယ်မြောင်တွေမပျက်စီးစေဖို့ဆော့ရှော့ထင်းသိမ့်တောင်းဝန်ထမ်းဖို့အတွက်မြောင်းစော်ဆယ်စော်ကန့်စော်တွေခန့်ထားပေးခဲ့တယ်။ ကောင်းမွန်ခင်ရောက်တဲ့တိုင်အောင်လူကြီးကျဲပါပြီးတော့ညလွတ်မြိုင်းနေပေါ်များနေသေးတဲ့အတွက်လေယာဉ်ပြေတ္တနာမရှိဘူး။ဒါကြောင့်မို့လို့လေမဲယာမဲတွေဟာအတဲကြီးဒါဘာမဟုတ်ဘုံမြေတွေကိုကိုလို့အားနဲ့ကိုလေအစ်စ်တွေတည်ခြင်းဖော်ဆောင်လို့ပိုင်တွင်ရှိကြပါတယ်။ဒီလိုလုပ်တဲ့အခါမှာဒေတာဆိုင်ရာကိုတော့အခွန်တော်ပေးချရရတယ်။အခုဆက်ပြီးတော့ tax collision အခွန်ကောက်ယူရည်ရည်နဲ့ပတ်သက်ပြီးပြောသွာ ग ग းမှာဖြစ်တဲ့အခွန်ကောက်ယူရည်ရည်နေရာတွေကိုသတ်မှတ်ထားတဲ့လို့ကောက်ခံရမယ့်အချိန်တွေကိုလည်းသတ်မှတ်ပေးထားတယ်။ကောက်ယူတဲ့နေရာတွေကတော့ say, sin, t, poe, king, crow စတဲ့ပြင်ရှိတယ်။ဆိုင်ရာအရာရှိတွေကအဲ့ဒီနေရာတွေမှာအခွန်ကိုကောက်ယူကြရတယ်။ဥပမာအနေနဲ့ ပွဲခွန်အကြောင်းကိုပြောရရင်ပွဲဆွေရာမှာအဓိကဖျားပွဲတွေကိုဆိုလိုရင်းဖြစ်တယ်။သွားရေးလာရေးလွယ်ကူတဲ့အရက်တွေမှာတကိုးကြည့်တဲ့ဖျားတွေရှိရင်လေယာဉ်လုပ်ငန်းတွေမစမီမှာဖျားပွဲကိုကျင်ပါပြုလုပ်ခဲ့ကြတယ်။အဲ့ဒီဓလေးကိုမင်းအီဂရီတိုကစခဲ့တာဖြစ်ပြီးပွဲကျင်ပါခွင်ကိုဘရင်အမိန့်နဲ့ထုတ်ပြန်ထားတဲ့မှတ်တမ်းဝင်ဖျားပွဲတွေဖြစ်တယ်။ဒီလိုပွဲတော်တွေထွက်တာမှာရည်ရွယ်ချက်အားဖြင့်နှမျိုးရှိတယ်။ အဲ့ဒါကတော့ကုတို့ရေးရောင်းဝယ်ရဖြစ်တယ်ပဝင်းကျင်ဒေသတွေကလာရောက်ကြပြီးတော့ကုံပစ္စည်းချင်းဖလဲတဲ့ဆနစ်ဖြစ်ထွန်းလာတယ်ဖျားပိုးနဲ့နွေပီးဈေးရောင်းပွဲပါဖြစ်လာခဲ့တယ်အုတ်ထုတ်တဲ့မြင်းတို့ကလည်းအခွန်အောက်ရတဲ့အတွက်ခွင့်ပြုပေးခဲ့တာဖြစ်တယ်ဒီလိုအခွန်ရရဆိုပြီးမြဲတခါတလေမှအခွန်ထမ်းပြည်သူတွေစပွားရေးစက်တဲတဲ့နေ့တွေမှာတော့ အမအခွန်မပြည့်မီတဲ့ဖြစ်ရမျိုးတွေတွृ့ကြုံရတာမျိုးလည်းရှိတယ်။ AD 1952ခုနှစ်မတိုင်မီကလူသုံးကုန်ပစ္စည်း consumer goods တွေတင်သွင်းမှုကိုကန့်သက်ထားတာမျိုးရှိတယ်။တွင်းခွင့်ပြုတဲ့ကုန်ပစ္စည်းတွေဆိုရင်လည်းကြီးလေးတဲ့အခွန်ပေးဆောင်စေပြီးတော့တင်သွင်းခွင့်ပြုခဲ့တာမျိုးဖြစ်တယ်။စခိုင်းဘက်ကနေထွက်လာတဲ့ဆန်ကိုနိုင်ငံများကိုတင်ပို့ရောင်းချပြီးတော့နိုင်ငံအတွေ့လိုအပ်တဲ့ ဒဏ္ဍာရီအဝှက်ထဲတွေကိုငွေယူတင်သွင်းနေတယ်။မြမဝါဟာမီနိုမင်းလက်ထက်မှာကက်စ်ခရော့အဖြစ်ရှင့်နေခဲ့ပြီဖြစ်လို့တရုတ်နိုင်ငံကိုအများပြတင်ပို့ခဲ့တယ်။ပြိပသွင်းကုန်တွေအပေါ်မှာအခွန်ကောက်ယူခဲ့တာမျိုးလည်းရှိတယ်။အဲ့ဒီလိုနိုင်ငံခြားကနေပြီးတော့ပြိပသွင်းကုန်တွေတွင်းယူတဲ့နေရာမှာတခြားအရာတွေလည်းရှိတယ်ဆိုတာကိုတွေ့ရတယ်။ဥပမာအဖြစ် မျိုးညီွယ်ဆိုတာမြန်မာနိုင်ငံနေရာအတော်များများမှာလုပ်ကြံကြရတဲ့လုပ်ငန်းဖြစ်တယ်။ဖူလုံစီးပွားစနစ်ဖြစ်တဲ့အတွက်နေရာတိုင်းမှာအိုးလုပ်တဲ့လုပ်ငန်းရှိတယ်။အိုးကိုချက်ပြုတ်ရန်အပြင်ရေလောင်းအိုး၊ရေခတ်အိုး၊လုပ်ငန်းတွင်သုံးအိုး၊သီးနှံထည့်ရန်အိုး၊ဘာသာရေးမှာအသုံးပြုရန်အိုးစသဖြင့်အိုးကိုနေရာအမျိုးမျိုးအတွေ့အသုံးပြုကြတယ်။ပြီးတော့စက်တန်းတွေထဲမှာလည်းအိုးလုပ်တဲ့ရွာတွေဟာနေပြည်တော်ကို ဩရေစသကြရလာတွေ့ရတယ်။ဒါကြောင့်မြို့ဟာနံနင်းကဆပီတော့အောက်ခြေပြည်သူတွေအသုံးများတဲ့ပစ္စည်းလို့ဆိုနိုင်တယ်။ဒါပေမဲ့ဘရင်တော်ဝင်မိသားစုမင်းမျိုးမင်းနွယ်တွေအပြင်ငွေကြေးချမ်းသာသူတွေကလည်းညီ내လောက်တဲ့အိုးအိုးပြင်အခြားပစ္စည်းတွေနဲ့ပြုလုပ်ထားတဲ့အိုးတွေကိုသူတို့ရဲ့ကွန်ဒရက်အလိုက်သုံးဆွဲလာကြတယ်။ဒါကြောင့်မလို့ တရုတ်နိုင်ငံနဲ့အနောက်နိုင်ငံတွေကနေကျွေ့ပကံတွေတင်သွင်းခဲ့တာမျိုးလည်းတွေ့ရတယ်။မင်းနိုမီလက်တဲ့ကျွေ့ပကံတွေကိုတင်သွင်းသူဟာမန္တလေးမြို့တတိယတန်းရက်ကဟောင်းလင်မောင်ကြီးဖြစ်တယ်လို့ဆိုပါရတယ်။သူကဆီရီတော်ကြီးမင်းကျော်မင်းထင်ကိုကျွေ့ပကံတွေတင်သွင်းပေးခဲ့တယ်။အဲ့ဒီဆီရီတော်ကြီးကလည်းပကံတွေကိုပြန်လဲရောင်းချဖို့ဖြစ်တယ်လို့တွေ့ရတယ်။ နောက်ပုဂံဝေစာကျုပ်ဆိုပြီးတွေ့ရမှာလေနိုင်ငံခြားပြကျွိပုဂံရောင်းဝယ်ရေးဖြစ်ကြောင်းဖော်ပြထားတယ်။ကျွိပုဂံရောင်းဝယ်ရေးဟာဂုံးမောင်ခဲနှောင်းမိုက်မှာအတော်ခစားနေပြီးတော့တရုတ်ကျွိပုဂံတွေဟာမြေမှုရန်အရာရှိတွေကျေးလက်နေငွေကြီးချမ်းသာကြွယ်ဝသူတွေနဲ့ဖုန်ကြီးเจ้าတွေအထိတုံးဆွဲနေခဲ့ကြပြီဖြစ်တယ်။ပြီးတော့ပြည်တွင်းပြည်အဝတ်အထည်တွေကိုတောင်မကဘူး နိုင်ငံခြားပြအဝတ်အထည်တွေကိုလည်းဝစ်စင်နေကြပြီဖြစ်လို့နိုင်ငံခြားပြအဝတ်အထည်တွေဖြစ်တဲ့ယထေခတာစတဲ့အဝတ်အထည်တွေကိုအင်းဝခေတ်ကလေးကပြပားကတင်သွင်းခဲ့ကြတယ်တင်သွင်းခဲ့တဲ့နိုင်ငံတွေကတော့အိန္ဒိယနိုင်ငံနဲ့တရုတ်နိုင်ငံတွေဖြစ်တယ်လို့ဆိုပါရစေရေလန်ကဖြတ်ပြီးရရှိလာခဲ့တဲ့အဝတ်အထည်တွေကိုအဲ့ဒီမှတ်တမ်းတွေထဲမှာတင်မောပစိုးတဂျုံပစိုးတရုတ်အင်းကြီး စရတိပဝထဲရေတင်မောတိကဝထမဲတင်မောချီပစိုးထမဲမိမဝေတင်မောဖြင်းအင်းကြီးတင်မောရာကြီးပစိုးဖြူလို့ဖော်ပြထားတာတွေ့ရတယ်အဲ့ဒီလို့နိုင်ငံသားကတင့်တွင်းတဲ့ကုတ်ပစ္စည်းတွေအပေါ်မှာလဲပဲအခွန်ောက်ယူတယ်လို့ဆိုပါတယ်အခုဆက်ပြီးတော့လယ်ယာစိုက်ပျိုးရေးစနစ် land holding system လေးကိုကြည့်ရအောင် မြန်မာတွေရဲ့စိုက်ပျိုးနည်း snippet တွေကအဓိကအပြင်၃မျိုးရှိတာကိုတွေ့ရတယ်။အဲ့ဒါတွေကတော့ shifting zone, sedentary zone နဲ့ transplanting of cropping မျိုးဖြစ်တယ်။ shifting zone ဆိုတာမစိုက်ပျိုးမီမှာမိမိစိုက်ပျိုးမဲ့စိုက်ခင်းထဲမှာရှိတဲ့ကင်းမြင်းနဲ့ခြုံပိုးငယ်တွေကိုမီးရင်ရှို့ပြီးမှစိုက်တဲ့နည်းဖြစ်တယ်။နောက်တစ်နည်းကတော့ sedentary zone ဖြစ်တယ်။အဲ့ဒီနည်းကကြတော့ မြေချထားတဲ့အခါပေါ်လာတဲ့နုံးမြေတွေပေါ်မှာသီးနှံတွေကိုစိုက်ပျိုးကြရတာမျိုးပါအဲဒါကိုကိုင်းကျွန်းစိုက်ပျိုးရေးလို့ခေါ်တယ်တတိယအဆင့်ကတော့ပျိုးပင်တွေကိုသီးသန့်စိုက်ွက်မှာအရင်ပြိုးယူပြီးပျိုးပင်တွေတတ်တန်းပြည့်တဲ့အခါကျတော့မှစိုက်ခင်းထဲကိုကြောင်းရွှေပြီးစိုက်ပျိုးတယ် Transpanding of propineo ဖြစ်တယ်ဒီမျိုးကိုမြေဝကျွန်းပေါ်အထက်ပိုင်းနဲ့တောင်ငူ area တို့မှာအများဆုံးတွေ့ရတယ် လေသမအများစုရဲ့လေယာပိုင်ဆိုင်မှုကိုကြည့်ရင်မြဝကျွန်းပေါ်ဒေသတွေရဲ့မြန်အများစုဟာတော်ရိုင်းနေတဲ့ညွန်တော်တွေဖုံးလွှဲနေတယ်ပြီးတော့လေဆိုင်တဲ့အခါအရင်အင်းင်းနဲ့လေအားကလည်းလူသေးတယ်အထက်မှာစောစောကပြောခဲ့သလိုလေတီကျင်းတဲ့အခါမှာသက်ဆိုင်ရာအုပ်ချုပ်ရေးပိုင်းတဲ့အတွင်းမှာရှိတဲ့အရာရှိစီကို လေတီချင်းတဲ့အတွက်အခွန်တော်ပေးဆောင်ရတာမျိုးလည်းရှိတယ်။ agriculture products စိုက်ပျိုးရေးထွက်ကုန်တွေကိုကြည့်မယ်ဆိုရင်လေယာကိုင်းကျွန်းနဲ့ဥယျာဉ်ခြံကြီးစိုက်ပျိုးရေးတွေကနေထွက်ရှိတဲ့သီးနှံတွေကိုတွေးရမှာဖြစ်တယ်။အ धिक အားထွက်ကုန်တွေကတော့စပားဖြစ်တယ်။အခြားသီးနှံတွေနဲ့ဥယျာဉ်ခြံတွေအသီးတွေဖြစ်တဲ့သရေသီးမကြီးသီးနဲ့လက်ဖက်တို့လည်းပါဝင်တယ်။ မြန်မာနိုင်ငံဟာစပားအရင်မြို့တွေကြွေးဝရတဲ့အတွက်စပားဟာအဓိကစာတုံးနဲ့တွေ့စိုက်ပြိုးတိနှံတခုဖြစ်တယ်မြန်မာနိုင်ငံရဲ့လူဦးရေ80%ရာခိုင်နှုန်းဟာစိုက်ပြိုးရင်းအတမွေးဝမ်းကြောင်းနဲ့တွေ့ရဖြစ်တယ်ဂုံမွန်ခဲပဒုံမင်းလက်ထက်မှာဆိုရင်ပဒုံမင်းဟာစိုက်ပြိုးလောက်ကင်နိုင်မှုအတွက်ကန့်ချောင်းဆယ်ညောင်းတွေကိုဖောက်လုပ်ခဲ့ပြီးတော့စိုက်ပြိုးရမယ်တိနှံတွေကိုလည်းပဲ ညီလူညီရင်မကြမ်းစိုက်ပျိုးနိုင်ဖို့အတွက်အမိန်တော်ထုတ်ပြန်ပြီးဆောင်ရွက်ခဲ့တာကိုတွေ့ရတယ်။နောက်လယ်ယာမြေတန်ဖိုး Price of land နဲ့ Medians of exchanges ငွေကြေးတွေအကြောင်းကိုဆက်ပြီးပြောသွားမယ်။အဲ့ဒီခေတ်ကမျိုးစားကောင်းတဲ့လယ်တဲပေတန်ဖိုးဟာငွေကျပ်20ပေးရပြီးတော့လယ်တဲပေဆိုတာဟာဒီခေတ်အတိုင်းအတာနဲ့ပြောရရင်တော့တက်တတမ2 5ဧကနဲ့ညီမျှတယ်။ ကိုလိုနီလက်အောက်မရောက်မီကတည်းကမြမမင်းတွေလက်ထက်မှာလေယာမြေတွေကိုခြေငားပေါံနှံမှုတွေရှိတယ်။အဲ့ဒီအလုပ်တွေကိုအာနာနဲ့ငွေကြီးချမ်းသာသူတွေကလုပ်ကြံကြတယ်။ပြုခစ်ကြတဲ့ကတုံးဆွဲခဲ့တဲ့ရွှေဒင်းကငွေဒင်းကတုံးဆွဲတဲ့အလေဆက်ပြီးတော့ရှိနေခဲ့တယ်။ပစံဖြစ်ငွေကြေးရွှေနဲ့အခြားသတ္တုတွေကိုအသုံးပြုခဲ့ကြရမှာငွေဟာအသုံးများတဲ့သတ္တုဖြစ်တယ်။ social classes လူတန်းစားတွေကိုကြည့်ရအောင်ဘုရင်တမတော်ဖွဲ့စည်းမှုအပေါ်မှာအခြေခံပြီးတော့သတ်မှတ်ထားတဲ့စနစ်လို့ပြောလို့ရရတယ်အဓိကအချင်းမင်းမှုရန်းနဲ့အသေးအလားဆိုပြီးရှိတယ်အမှုရန်းဆိုတာကတော့မင်းမှုရန်းတွေကိုဆိုလိုတာဖြစ်တယ်အသေးတွေဟာမြမဘုရင်ကိုအခွန်ထမ်းရတဲ့အခွန်ထမ်းပြည်သူတွေဖြစ်တယ်ဒေသနေရင်းလူတွေလို့ပြောမဲ့ဆိုရင်လည်းရပါတယ် အလားဆိုတဲ့လူတန်းစားကတော့နေရင်လူနဲ့အခြားအရက်တပားကလူတို့အင်းတောင်ဖက်ပြီးမွေးဖွားလာသူကိုခေါ်ဆိုတာဖြစ်တယ်။မင်းမှုတန်းတွေကိုတော့သူတို့ထမ်းရွက်ရတဲ့ darwin ကိုမူတီးပြီးအဆုတွေခွဲခြားထားတယ်။ဥပမာမြင်းတိတော့လမိုင်းဝဲကိုရံကြောင်းဖျားစုစသဖြင့်အဆုတွေခွဲထားတာမျိုးဖြစ်ပါတယ်။အဲ့ဒီမင်းမှုတန်းတွေကို တစုနဲ့တစုအိမ်အောင်မဖက်ဖို့အတွက်ဘုရင်ကအမိန်တော်ထုတ်ပြီးတော့တားမြစ်ထားတယ်။ထမ်းဆောင်ရတဲ့တာဝန်တွေလိုက်အစုတွေမှာအနေအမြင့်သဘောတွေရှိတာကိုတွေ့ရတယ်။အကယ်၍တားမြစ်ထားတဲ့အမိန့်ကိုကျော်လွန်ပြီးတော့အစုတစုနဲ့တစုအိမ်အောင်ဖတ်ခဲ့မယ်ဆိုရင်တော့အမြင့်အစုကလူဟာအနေအစုတွင်ထယ်သွင်းတတ်မှတ်ခြင်းခံရမှာဖြစ်တယ်။အစုတွေနေထိုင်တဲ့နေရာကိုတည်လုံးတွင် အဝင်အထွက်ပြုဖို့အတွက်ဂိတ်ပေါက်နှစ်ပေါက်ရှိတယ်။ခင်းစင်လည်းထားရှိတာကိုတွေ့ရတယ်။ရွာဆိုတဲ့ဝဟာရာကို AD 1132ခုနှစ်တော့မြင်းကပါကုပြောက်ကြီးចောက်စာမှစပြီးတော့တွေ့ရှိရတယ်။ရွာဆိုတာမြမအုတ်ချိုကြီးရဲ့အခြေခံဖွယ်စည်းပဲဖြစ်တယ်။အတော့ရထမင်းလက်ထက်ကစပြီးတော့မင်းဆက်ဆက်ဟာရွာတွေတည်ထောင်ခဲ့တဲ့မှတ်တမ်းတွေကိုလည်းတွေ့ရှိရတယ်။ ရွာဒီပေါ်ပေါက်လာတဲ့အခြေအနေဟာအကြမ်းအဖြစ်နှမျိုးရှိတယ်လို့ဆိုနိုင်တယ်။အဲ့ဒါကပါလဲဆိုတော့မြမင်းဆက်ဆက်တွေဟာစက်ပွဲတွေဖြစ်ပြီးတဲ့အခါမှာစစ်တုံးတွေကိုခေါ်လာပြီးတော့ရွာတည်ကြတယ်။ဒါမှမဟုတ်အချို့နေရာဒေသတွေမှာကြာတော့ဒေတာအကြီးအကဲတွေဆွေမျိုးစုတွေမှာဩဇာတက်ကမှကြီးမားတဲ့တွေကရွာတွေကိုတီထောင်ခဲ့ကြတဲ့မှတ်တမ်းတွေကိုလည်းတွေ့ရှိရပါသေးတယ်။သူတို့တွေဟာ ရွာမှာသတ်မှတ်ထားတဲ့ CY တွင်သေးမှာပဲရောနှောစုပေါင်းပြီးတော့နေထိုင်ကြတယ်။ရွာတရွာဟာအ ਨੇ စုံအင်ဂျီဆေကနန်းကနေရာကနန်းတီရှိတတ်တယ်။ရွာတီထောင်တဲ့အခါရှေးဥစွာတင့်လျော်တဲ့မျိုးနီးယားကိုရာချရတယ်။ရွာကိုစူးစီယိုနဲ့ထူထူထဲတဲ့ကာယံထားလေးရှိတယ်။အများအပြည့်ရွာကိုဝင်ထွက်နိုင်ဖို့အတွက်တကားနှစ်ပေါက်သာထားရှိတယ်။ ဒါပေမဲ့ရွာကြီးပြင်တော့အဲ့ဒီထက်ပိုပြီးတော့လေးငါပေါက်ထားတတ်ကြတယ်။ဂိတ်ပေါက်တစ်ပေါက်စီမှာရွာရဲ့လူုံုံကြီးကိုစောင့်ကြည့်ဖို့အတွက်ကင်းမြော့စင်ကိုလည်းထားရှိတယ်။မြမတော်ရွာတရွာကိုချိတ်ကပ်သွားမယ်ဆိုရင်ဥဆုံးတွေ့မြင်ရမှာကရွာဦးဖုံးတော်ကြီးเจ้าပဲဖြစ်တယ်။ဘုံကြီးเจ้าကိုရွာနေနှမိတ်အတွင်မှတွေ့ရမှာဖြစ်တယ်။ဘုံကြီးเจ้าဆိုတာမြင်မြတ်တဲ့အဆောက်အုံမလို့မခမ်းနားရင်တောင်မှရွာရဲ့ခေါင်းရင်းပဲဒါမှမဟုတ်ကုန်းမြင့်ရပဲဒါမှမဟုတ် မည်နေတာကောင်းရက်ပြတ်မှာတွေ့ရလေရှိတယ်ပြီးတော့ရွာတွေဟာ9ရက်တည်းဆိုပြီးဈေးနေတွေရှိတယ်အဲ့ဒီရက်တွေမှာဈေးနေကျတဲ့ရွာနေချုံဆက်ကလူတွေဟာလာရောက်ရောင်းဝယ်ဖောက်ကားကြတယ်အဲ့ဒီစနစ်ဟာအချို့ရက်ဒေသတွေမှာအခွဋ်တီရှိနေသေးတယ် transportation တယ်ယူပို့ဆောင်ရေးကဏ္ဍကိုကြည့်မယ်ဆိုရင်နေပြည်တော်ဟာရက်7မျက်နှာအတ္တီတိက យ៉ាងវែផောက်កោបូអិច្ឆាលោပြောលວຍតែយីឡានកោអធំពីទゥពីនេះនតောင်းលីកោអោពីពីរយលွှឹងជាតែចောင်းអាយរឌីមិញហាថាអោសំសានទាល់លោបូឲ្យកាពីមៃឡានចောင်းជីតិគូភេទគូននឿនមៃតិតៃរីមករលែកោអធំពីចាលែស្វេបូឲ្យណွားដាម៉ាមហោមិញកោអធំពីតែចាពីរថញិមម៉ាណៃង៉ានម៉ា ကျင့်တဲ့နိုင်ငံရဲ့အကူအညီကိုယူပြီးတော့မြေထန်လန်ဖောက်လို့ပူအစီအစဉ်ရေးဆွဲခဲ့တယ်။အီယာဝတီတိုင်းဒေသကြီးနဲ့ချိတ်ဆက်မိနိုင်ဖို့အတွက်တော့ရန်ကုန်နဲ့ဂျီမြေထန်လန်ကိုဖောက်လုပ်ခဲ့တယ်။ဒီကုန်းကျောက်အနေနဲ့ဒီသင်္ကန်းစာကိုပြန်ပြီးတော့အကျဉ်းချုပ်ပြောရမယ်ဆိုရင်စိုက်ပျိုးရေး၊ဆန်ရ၊နိစနစ်တွေ၊ထွက်ကုန်တွေနဲ့အခွန်တော်ရေးရာတွေကိုတွေးရှိရမှာဖြစ်တယ်။လဲလှယ်ရေးမဏ္ဍိုင်အနေနဲ့ ရွှေငွေစိတ်တထုတွေကိုအတုံးပြုတ်ခဲ့တယ်ဆိုတာကိုလည်းပဲတွေ့ရှိရတယ်။ဒူရန်ဆားတွေအရင်နေကြည့်မဲ့ဆိုရင်မင်းမှုရန်နဲ့အတဲ့တွေဆိုပြီးတော့တွေ့ရမယ်။ဒီတဲမှာမင်းမှုရန်တွေဟာထန်းဆောင်ရတဲ့တာဝန်တွေလိုက်အစုတွေခွဲပြီးတော့နေရာချထားပြေးတယ်ဆိုတာကိုလည်းတွေ့ရှိရတယ်။ရေလန်းကုန်းလန်းကိုအတုံးပြုတ်ပြီးတော့ကုံသွေးရေးလုပ်ငန်းတွေကိုလည်းလုတ်ဆောင်ခဲ့ကြတယ်ဆိုတဲ့အကြောင်းတွေကို ဒီသင်ငန်းစာမှာလေလာတွေးရှိနိုင်ပါတယ်